အားလုံးပဲမင်္ဂလာပါဆ ्याम နာမနင်တာဟုတ်မဒီနေ့ချက်တာဝမ်တိစစ်စစ်ဤခရပါပါဘီအဲ့ဒါကိုတင်ကစားမစခင်ဆိုလို့ရှိရင်ဆ ्याम ရဲ့ဗီဒီယိုကြိုက်တယ်ဆိုလို့ရှိရင်အဲ့ဒီခေါင်းတော်လေးနှိပ်ပေးပါ follow up လုပ်ပေးပါနော်ဟိုဒီနေ့ဘာရေးထားလဲဆိုတော့ကျင်းထင်းတဲ့စကျင်းထင်းကျိုးတဲ့ဒီနေ့အလုတ်ကဒီနေ့ပဲလုတ်ပါဒီနေ့ပြီးပြတ်အောင်လုတ်ပါဆိုတော့အဲ့ဒါကိုဆ ्याम ကအရင်တော့တင်ထားပြီးတော့စလုံးကိုမမေ့အောင်အလားနဲ့အခုစလုံးအစ်စ်နဲ့တွဲပြီးလို့ရှိရင်ကြ ያ ရေးသားချင်းဖြစ်ပါတယ်။ Okay အလားကိုသင်္ကန်းစာစကြရအောင်နော်။今天的事今天做，今天不知明天事。今天该做的事没做到，明天遗憾后悔来不及的。အပါပြောထားလဲဆိုဒီနေ့အလောက်ကစဒီနေ့စဆိုတာကအလုပ်လည်းဖြစ်နိုင်တယ်ကိစ္စလည်းဖြစ်နိုင်တယ်ဒီနေ့အလုပ်ဒီနေ့ကိစ္စတွေကဒီနေ့လုပ်ပါတဲ့ကျင်းထင်းကြို့ဆိုတာအလုပ်လုပ်တာကျင်းထင်းပုစပုစဆိုတာစကားကိုပြောတာပါတိတာကျင်းထင်းပုစဆိုလို့ရှိရင် main tense မလဲပြန်ကိစ္စဘာဖြစ်မယ်ဆိုလို့ရှိရင်လည်းကြိုပြီးမသိနိုင်ဘူးเนาะကျင်းထင်းပု main tense မလဲပြန်ဘာဖြစ်မယ်ဆိုတာမသိပါဘူးတဲ့ကျင်းထင်းကိုကြို့တဲ့စမေးကြို့တော့ဒီနေ့လုပ်တင်တဲ့အရာမလုပ်ခဲ့ဘူးဆိုရင်明天遗憾后悔来不及的。မလည်းပြန်ဆိုလို့ရှိရင်နောက်တာရီးဟန်နဲ့နောက်တာယူကျုံးမရနောက်တာရတာကိုအချိန်မီမှန်ပုတ်တော့ဘူးတဲ့အဲ့ဒါကိုအပေါ်ကတပတ်ကိုပြန်ဖတ်ကြရအောင်เนาะ今天的事今天做今天不知明天事今天该做的事没做到明天遗憾后悔来不及ဒါနောက်တပတ်အစမဆက်ပြီးရေးထားတယ်အဲ့လာလေအရင်တော့စာရတွေကိုမမေ့အောင်ပြန်ပြီးလို့ရှိရင်နမိုင်းပြန်လုပ်တာเนาะအဲ့ဒါကိုဖတ်ကြရအောင်今天的事今天做ဒီနေ့ကိစ္စဒီနေ့အလုပ်တွေကိုဒီနေ့ပြီးပြတ်အောင်လုပ်ပါ maintain မိွင့်ဝူလန်စမလေးပြန်ရကန်ကြမှာဆိုတာဘယ်သူမှမသိပါဘူးလေဝူလန်ဆိုတာ no ဝူလန်ဆိုဆိုဘယ်သူမှမသိဘူးထိုးလန်းတန်တို့ပြု允许ရဲ့ထိုးလန်းဆိုတာအချောင်ခိုလာနန်းတို့လာပြင်းရတာကိုခွင့်မပြုပါဘူးတဲ့从小养出好习惯ငယ်ငယ်ကလေးကနေပြီးတော့အဲ့ဒီကောင်းတဲ့အကျင့်အလေထတွေကိုငွေထွက်ခဲ့တယ်ဆိုလို့ရှိရင်长大以后易成功的易ဆိုတာဒီမှာလုံးကြီးစာရေးတဲ့အချိန်မှာဆိုလို့ရှိရင်တလုံးနဲ့တယ်ဝိုးစာလေးရေးထားပြီးလို့ရှိရင်ဒါဝိုးစာလုံးကြီးဆိုလို့ရှိရင်တိရစ္ဆာန်အမြဲတမ်းတူရင်းလိုရင်းနဲ့ပဲကြီးတယ်အဲဒါကြောင့်ကြီးတလုံးနဲ့အတိတ်ပဲပြည့်စုံပါเนาะစန္ဒယီဟုတ်ဤချံကုန်းဆိုလို့ရှိရင်ကြီးပင်လာတဲ့အချိန်မှာဆိုလို့ရှိရင်အလွယ်တကူအောင်မြင်နိုင်မယ်တဲ့เนาะအဲ့ဒါကိုဘုရားဟိုထပ်ပြီးတော့ဖတ်ကြအောင်เนาะ今天的事今天做明天命运无人知拖难难都不允许从小养出好习惯长大以后易成功的အဲ့တော့ဆ ्याम ဘာလို့ကြပြာကိုရေးပြီးလို့ရှိရင်နေချင်းစေချင်တယ်ဆိုလို့ရှိရင်ကြပြာဖက်လေရှာတွက်လာနေပဲဒီကြပြာတစ်ခုတိုင်းဆိုလို့ရှိရင်အဲ့ဒါ sentence တစ်ခုပဲချင်းချင်းတက်စချင်းချင်းစိုးစိုးအဲ့ဒါ sentence တစ်ခုပဲအဲ့ကြပြာကိုဥမာဆိုလို့ရှိရင်ဆ ्याम ကြောင်တာတွေဆိုလို့ရှိရင်ကြပြာဖက်ခိုင်းဆိုလို့ရှိရင်9မိနစ်အတွင်းမှာတို့အလွတ်ချက်တို့ရနော်အဲ့ကြဆ ्याम ကြောင်တာတွေစူးစမ်းပါကြပြာကိုရအောင်ဖက်ပါပြီးပြီးစလုံးအစ်စ်တွေကိုမှတ်တားပါဆိုလို့ရှိရင်တိကျစကားအရန်လွယ်ပြောစကားကရမ်းတယ်အခုဒါအခုဆိုလို့ရှိရင်ဆ ्याम ဒီမှာရေးထားတယ်ဒီမှာပုံလေးပြတာဒီမှာပါရေးတယ်ဆိုဂျင်းသစ်စဂျင်းသစ်ဆိုရက်နော်လက်ဆိုတာဒေးလို့ပြောတယ်ဒါမဲ့စာအရေးတန်းစာအရေးတန်းထဲမှာဆိုလို့ရှိရင်လက်နဲ့ပဲရေးတယ်နော်လက်နဲ့ပဲရေးတယ်စကယ်ပြောဆိုလို့ရှိရင်ဂျင်းထင်းလို့ပြောတယ်နော်အဲ့ဒါကိုတတိထားဖို့လိုပါတယ်ဂျင်းထင်းဆ ्याम ကစကယ်ပြောအမြန်တက်နည်းဆိုလို့ရှိရင်အဲ့ကြောင့်ဂျင်းထင်းနဲ့သုံးထားတယ်နော်ဂျင်းထင်းသစ်ဂျင်းထင်းဆိုကအတိတ်ပဲသူကလဲချင်းသက်စချင်းသက်ဆိုလဲအဲ့လောက်တော့အရိဥစားပြောထားတယ်ရှင်းလူကြီးတွေဆိုလို့ရှိရင်အဲ့တော့ဆိုလို့ရှိရင်အဲ့ဒါကလေးတွေအများတမ်းမှာကြာဆ ्याम တို့ငယ်ရင်တော့ဆ ्याम မိဘတည်းအများတမ်းမှာပါလေအချောင်မခိုရဘူးမပင်းကြီးရဘူးဒီနေ့ကိစ္စကိုဒီနေ့ပြီးအောင်လို့မလဲပြန်ကိစ္စတွေကထပ်ပြီးရှိနေတယ်ဒီနေ့ကိစ္စမပြီးဘူးဆိုလို့ရှိရင်မလဲပြန်ကိစ္စတွေအများကြီးဖြစ်လာတော့လုတ်တော့မကုံတော့ဘူးအချိန်ဆွဲထားတာလည်းအတူတူပဲเนาะပြောလို့ရှိရင်လည်းကံကြမ္မာဆိုတာလည်းမလဲပြန်ဘာဖြစ်မလဲဆိုတာဘူးမှမသိဘူးဒီနေ့လုတ်တင်တဲ့ကံကြမ္မာဒီနေ့လုတ်တင်လုတ်ထားတဲ့ဟာကို prepare လုတ်ထားတယ်ဆိုလို့ရှိရင်မလဲပြန်ကံကြမ္မာလာခဲ့တယ်ဆိုလို့ရှိရင်ကိုကအစဉ်အသစ်ကိုစုပ်ကန်လို့ရတယ်အဲကြောင့်ဒီနေ့လုတ်ထားဒီနေ့ဆိုတာပစ္စုပန်ကာလကိုပြောတာเนาะ
ဒီနေ့မလဲပြန်ဆိုလို့ရှိရင်မလဲပြန်တယ်အများတယ်ဒီနေ့မလဲပြန်ရောက်သွားဒီနေ့ပြန်ဖြစ်သွားအောင်အဲ့ကြောင့်တရက်တရက်ကိုပြီးအောင်လုပ်ပေးပါပြီးလို့ရှိရင်ဥမာဆိုလို့ရှိရင်အပေါ်မှာရေးထားတာဘာအတွက်ရေးချင်လဲဆိုလို့ရှိရင်ဒီနေ့တကယ်လို့များလုပ်တဲ့အရာမလုပ်ခဲ့ဘူးဆိုလို့ရှိရင်မလဲပြန်ဆိုလို့ရှိရင်နောက်တာရမယ်ယူကျုံမရဖြစ်နိုင်မယ်ဥမာကိုဘောစာဟိုဥပမာအနေနဲ့ဒီဆရာမဥပမာအနေနဲ့ဆိုလို့ရှိရင်မိဘတွေဆိုလို့ရှိရင်ဥမာကျွေးမွေးပြုစုတဲ့အချိန်ကိုပတ်စံရှိတဲ့အချိန်မှာကျွေးမွေးပြုစုမရှိတဲ့ကျွေးမွေးပြုစုတက်လိုက်တော့ကျွေးမွေးပြုစုတရက်ကြာအမေမိဘတွေကစုံဝိုင်းတော့မှကိုကယူကျုံမရဘူးနောင်တမရဘူးမဖြစ်စရာဘူးเนาะဥမာအော်အမေရှိတော့ကောင်းကောင်းမကျွေးခဲ့ရဘူးအမေမရှိတော့ငိုပြီးတော့ဘာလို့ဆိုဆိုဖျက်သူ့အတွက်ရှစ်ခိုးတတိယအဲ့လိုတွေကတကယ်ဆရာမအနေနဲ့ပြောမယ်ဆိုတော့အလကားပါပဲเนาะဆရာမကမိဘရှိတော့ဆိုလို့ရှိရင်တက်လိုက်တော့ကိုဘောစာတနိုင်တော့လုတ်ပြေးခဲ့တယ်เนาะဆရာမကိုမပြေတဲ့တောင်မှနိုင်ငံခြားရောက်ပြီးမပြေတဲ့တောင်မှမစားရကိုမစားရနေပဲစီမိဘစားရအောင်လုတ်ပြေးတယ်အဲ့လိုမျိုးကိုယ့်ရဲ့စိတ်ဆန္ဒကိုမိဘကိုပေးတယ်เนาะမိဘကဥမာဗမာပြည်မှာအစဉ်ပြေတောင်မှဒါသူဟိုစားသူတို့အစဉ်ပြေတာသူတို့ကိစ္စကိုပေးရင်တဲ့ဆန္ဒကိုယ့်ရဲ့ကိစ္စเนาะအဲ့ဒါကိုပြောချင်တာမြည်ဟာယူကျုံမရမဖြစ်အောင်ကိုကိုကိုပြင်ဆင်တတ်ဖို့လိုပါတယ်အဲ့ဒါဆိုဆရာမဒီလိုရေးသားထားတယ်ဒီအဝဟာကြတော့ခလေးအတွက်ကိုပြောချင်တယ်ခလေးတွေတချို့ခလေးတွေကြတော့လေဘယ်လိုပြောမလဲဟိုပင်းကြီးတက်တဲ့ stick เนาะအာမဲပြန်ရပါလေတယ်မလဲပြန်ရပါလေတယ်ဆိုလို့ရှိရင်တရက်တရက်ကိုကြော်ဝဆရာမမဟုတ်เนาะဆရာမတားနေရောက်လေဒီနေ့နေလှုပ်ချင်တဲ့ဟာဒီနေ့နေလောရမယ်ဥမာဆရာမငယ်တော့ဆိုတိ့စကားတင်ချင်တယ်ဝန္ဒနာပါဆချင်းမဲစပြီးတင်တယ်တဇွဲချက်ရှိနေတင်တယ်တင်လို့ပဲဒီနေ့တင်ရက်မှာဆရာမကြောင့်သားတွေကိုပြန်ပြီးတင်လို့ရပါတယ်အဲ့လာကြာပင်းကြီးမနေပါနဲ့အချောင်ခိုးလည်းမနေပါနဲ့အဲ့လာဘူးဒီစိတ်တက်တွေကိုငယ်ကလေးကနေပြီးတော့မကောင်းတဲ့အချင်းတွေကိုပယ်ဖြတ်ပါကောင်းတဲ့အချင်းကိုမွေးယူတယ်ဆိုလို့ရှိရင်ကြီးလာတယ်ဆိုလို့ရှိရင်အောင်မြင်ဖို့ကအရန်တွဲပူပါတယ်နော်ဆရာမအဲ့လာကိုဆရာမကျောင်းသားတွေကိုခွန်အားပေးတဲ့အနေနဲ့ကိုရေးထားပါတယ်โอเคဒီမှာလဲဟိုစာဗမာတွေလိုရေးထားတာနော်အမှားလဲဟိုဆရာမတော့ဗမာစကားကတော့မေ့သွားပါပြီအနှစ်30ကျော်ကဗမာလိုတိတ်ပြီးတော့ပြောတာနဲတယ်အခုဒီ YouTube video ရောက်မှာပဲဆရာမဒီဗမာလိုပြန်ပြောသေးတာပြီးရေးထားတယ်ဥမာဗမာစကားမှားခဲ့တယ်ဆိုလို့ရှင်တော့ခွန်းတို့เนาะဗမာစာတွေစလုံးပေါင်းမှားခဲ့ရင်เนาะခွန်းတို့ပြေးပါ Okay ဒီနေ့တင်ထားတဲ့ဟာကိုမှာထပ်ပြီးတော့စလုံးအစ်တွေရှိတယ်အဲ့ဒါยีဟန်เนี่ยยีဟန်ရဲ့ဟုတ်ရဲ့ပွဲပြရတယ်ยีအကုန်လုံးကနောင်တရတာပဲဒါပေမဲ့ยีဟန်ကြောင့်တော့တစ်ဖက်သူအတွက်မလုတ်ခဲ့မိတာလုတ်ခွင့်နဲ့အရေးလုတ်လုတ်ခဲ့တဲ့အခွင့်အရေးရှိရတာနဲ့ကိုကဘီးစီးတာလို့မလုတ်ဖြစ်တာဟိုအမတ်တမဲ့ဖြစ်ခဲ့တဲ့ဟာကိုတောင်းပန်သဘောပြုပြီးတော့နောင်တရတာเนาะအော်ငါတကယ်ကိုနောင်တရခဲ့တဲ့တောင်းပန်တဲ့ပုံစံမျိုးလက်เนาะမလုတ်မပြုတ်လုံမိတဲ့အတွက်ယူကျုံမရဖြစ်တာတော့ဥမာမိဘတွေကိုကြွေးတယ်မိဘကိုကြွေးရှင်တဲ့စိတ်ရှိရစိတ်ပဲရှိရဒါပေမဲ့ဟိုစားကိုကအချိန်မီမလုတ်ကြွေးမိတဲ့အတွက်မိဘကတရက်မှကွဲကွာသွားတယ်ဆိုလို့ရှိရင်အယူကျုံမရနော်ဥမာတားနမီကိုကြောင်းထားပေးနိုင်တယ်ကြောင်းထားပေးနိုင်တယ်ဒါမဲ့ကိုကဟိုစားဟိုလက်ယူရှုခဲ့တယ်အဲကြောင့်ဟိုခလေးတွေကနည်းနည်းပျက်စီးသွားတာဆိုလို့ရှိရင်ကိုလည်းဟိုစားယူကျုံမရခဲ့တယ်နော်ခလေးနဲ့အတူတူမရှိသေးတဲ့အတွက်ပတ်စံမဲ့ကုန်းရှာပြီးလို့ရှိရင်ခလေးကိုဟိုစားဟိုအတူတူကမနေခဲ့တဲ့အတွက်ကြောင့်ခလေးကလည်းသူ့လှုပ်ချင်အောင်လှုပ်ခဲ့တယ်ဆိုလို့ရှိရင်အဲ့ဒါလည်းကြီးဟန့်ဖြစ်တဲ့နောက်တာလည်းဖြစ်တယ်အဲ့လိုမျိုးပြောတာဟုတ်ဝေကြတော့ကိုယ့်ရဲ့အမားကိုယ့်ရဲ့အမားဟိုတိရတာနဲ့အမားပြုလုပ်ခဲ့တာဥမာတိရစာတင်လို့ရှင်တကယ်တိရစာတင်နိုင်ငံခြားမှာအကျိုးပြုပါလေဆိုလို့ရှင်ပြောနေရတာနဲ့ဟိုဗမာပြည်မှာဟိုဘယ်လိုပြောမလဲအချိန်ဖြုန်းနေအဲ့ဒါကိုမှနောင်တရပြီးနိုင်ငံခြားမှာအလုပ်ရှာလို့မရဘူးဟိုအင်္ဂလိပ်စကားတွေလည်းကောင်းကောင်းမတင်ခဲ့ဘူးအဲ့ဒါကိုကဟိုနောင်တရကိုယ့်ရဲ့အမားလုံနိုင်ရတာနဲ့ကိုမလုပ်ခဲ့တာအပေါ်ကကျတော့သူများအတွက်ကိုမလုပ်ပေးခဲ့ဒါကို့အတွက်ကိုလုပ်ခဲ့တာမလုပ်ခဲ့တဲ့အပြုအမူမှားတာဟိုနောက်ကမှားခဲ့တဲ့အလုပ်เนาะသူများကိုဟိုစားကိုကြောင့်သူများဒုက္ခဖြစ်သွားတဲ့ဟာလေအဲ့ဒါလေဖို့ဖွေးတာပဲเนาะကိုရဲ့လို့ဖို့လေကိုင်းဆိုတာအင်းကိုင်းတဲ့သူလေအင်းကိုင်းဆိုတာရှေ့ဟိုစားလုတ်တင်တယ်လုတ်တင်တာကိုပြောတာเนาะလုတ်တင်တာကိုအင်းကိုင်းလို့ပြောတယ်ငါအင်းကိုင်းရွှေကျုံဝင်ကျွန်တော်တရုတ်စကားကိုတင်ဖို့လိုအပ်တယ်တင်ဖို့တင်တင်တယ်အဲ့ဒါကိုပြောတာအင်းကိုင်းโอเคလိုက်ပုတ်ကြီးဆိုတာနောက်ကျနွန်းတဲ့အချိန်မမီတော့ဘူးလိုက်တဲကြီးဆိုတာအချိန်မီတယ်မိတ်ရွန့်ဆိုတာကန်ကြမှာ
偷懒是啦，强迫啦，懒惰是啦，变异啦，阿拉一直的呢，都呢变异成脑里的呢动物呀嘞，无所啦，no not nothing none，无所啦，no 阿拉无哦呢，我咋哦无能遮住那些没地，OK 阿拉万能的对路呀，no。羊是啦，没有的，阿拉各个脑的变态吧，羊狗、羊猫、羊鱼、灰灰的，长灰的，哪灰的，习惯是啦，累他，然后累接累他的，允许是啦，困住啦。妈妈允许我学中文，妈妈就让我丢下电报在困住的，成功是啦，后面的，OK，阿里是龙的呀，对对的是的，阿里，那是那个代码，是龙的是的，哎，是龙的过。累啦，没，这嘛没，比如说各个省的，我三六七八丢这个啦，得给我明年得嘛，OK，就啥吧，就啥东西，后面的人家话没交给让你们喏，OK，什么的嘛，表达只要努力做了，就不会有遗憾的，可能是什么现在的遗憾是啦，人家，人家啥都啥，哦，我当然得了，都开比外，对面这个当然得了，都开比比，咱们的那么那叫咯。那么哦，不他妈了，人家在等来的了，我落开了一下。那么对着了，过着就是阿比等来的了，落开了下午。这个路面没撇开，无所路线，阿都遗憾没撇开，我表了，喏。等来的了，落来的雨，老大也是呀，没希望，无来表了。只要努力做了，就不会有遗憾的。那么呢，好几年不见的朋友来加州玩，你包到了家了，等眼睛都要哇的。加利福尼亚，加州是加利福尼亚嘛？哪来嘞？来哪嘞？大妹妹很遗憾没有时间去见他。哎呀，人家哦，什么讲皮的？什么讲皮的？哎，什么讲的？都我亲友比如先专门寄开，他看你家头就马路人家嘛，什么钱的？努力啦啦来妹妹的，好啥好？对，看他家没戏，把家务来做了些，今嘛乱对面是嘛漏漏的，那我嘛对面阿里搭台啊，那个我咋困被嘛嘞？嗯，困有路呀嘛呗，困有路都落到对路呀嘞。阿拉讲他们国家了，很遗憾没有时间去见他，都落对起来，他们对困们比亚的都讲，各个什么刚撇到我遗憾路的表白嘞，喏，那么都很后悔。我很后悔，小时候没有好好学习的，就拿一脑袋呀，哎，把我脑袋呀拉东西都行，眼眼都啊，啥我刚刚没点开，嗯，这就可怜的是那些眼，那种眼少没表没疤没，不变我龙啊没洗，血液的没生啥的钱，得几的钱钱嘛，病呀也眼也几百啦，病呀没洗眼，熬家嘞都伢也问问嘞奶奶说啦，哎，钱钱嘛，滴答的钱嘛，所以。来不及走那些，钱还没米了，阿拉叫乱闹大呀个，哎，闹大走那些，闹嘛，何啥何啥，马个老弟的都讲后悔了的，闹嘛地道，阿拉叫闹大路口嘞，闹大胆大了，你那我们路口的老店里胆大了，闹大路口嘞，阿拉我后悔路嘞，表白嘞，不嘛嘞，对话的呢，你说吧嘞。不听我的话，我自个那么长，我说那些你会后悔的，你呀，我在脑袋呀里面嘞。OK，那什么的麻烦就比什么也 video 加一，subscribe like share 了呗吧。OK，妈妈比讲不讲道理，什么讲不讲理，讲嘛学南加巴西，你妈比都比道理，讲嘛学南比罗比安的安的给我话是 democracy 人家话是了，什么也我让你适当来的喏。OK，阿鲁麦拜拜嘛。